မင်္ဂလာပါအခုတော့ပေးတတ်ပါစေယူတတ်စေဆိုတဲ့ခေါင်းစဉ်လေးနဲ့စကားပြောပါမယ်ပေးတတ်ပါစေယူတတ်စေဆိုတဲ့နေရာမှာပေးတာတော့လူတိုင်းပြောမှာပဲပေးတတ်တာပေါ့ယော့အင်းလို့ပေးလိုက်မှာပေါ့လို့ပြောလိုက်ယူရတယ်ယူတတ်တာပေါ့ကိုယူခြင်းလို့ရှင်လက်နဲ့ခံပြီးယူလိုက်မှာပေါ့လို့ပြောကောင်းပြောမယ်အမှန်တော့အဲ့ဒီလိုမဟုတ်ဘူးပေးတယ်ပေးကြပြီမဲ့လို့လဲကိုပေးလိုက်တဲ့အရာသည်စေတနာပါဖို့လိုတယ်ကိုပေးလိုက်သောအရာတွေလည်းတစ်ဖက်လူအကျိုးရှိဖို့လိုတယ်အဲ့တော့ကိုပေးလိုက်တဲ့နေရာမှာမေတ္တာတွေစေတနာတွေဒါတွေနဲ့ပေါင်းပြီးမှပေးတဲ့အခါကျတော့ယူတဲ့သူဘက်ကလည်းပဲပျော်ရွှင်စွာနဲ့ယူရတယ်လို့ဖြစ်တယ်ယူတဲ့သူဘက်မှာလည်းပဲဝန်ထုပ်ပေါ်တယ်လွတ်လွတ်ကျွတ်ကျွတ်လည်းပေးပါပေးတယ်ဆိုတဲ့နေရာမှာနည်းနည်းပေးပြီးတော့များများပြန်အသုံးချတာမျိုးဟာဒါပေးတတ်တာမဟုတ်ဘူးဒါအယောင်းဝယ်လောက်တာအယောင်းဝယ်လောက်တဲ့ပုံစံမျိုးမပေးပါနဲ့ပေးပြီးတော့တစ်ဖက်သားစီကနေပြီးမျောလင်းချက်တွေထားနေတာလည်းမလုပ်ပါနဲ့ဒီနေရာကငွေပေးငွေယူငွေချီးငွေငါလုပ်နေတဲ့နေရာတွေမဟုတ်ဘူးဟိုလောကကြီးမှာကူညီမှုပေးတာတို့မေတ္တာပေးတာတို့မိသားစုတစုထဲမှာတော့မှမေတ္တာပေးတာအမေတ္တာပေးတာကိုပေးတတ်အောင်ပေးပါငါနေတော့ပုံမှာစေတနာရှိတယ်မစေတနာရှိတာနဲ့လို့မသိဘူး။နင်တို့တွေစေတနာငါစေတနာကိုနားမလည်တဲ့အတွက်ကြောင့်ငါစိတ်တိုင်းမကျဖြစ်ရတယ်။ငါစိတ်မကောင်းဖြစ်ရတယ်။ပြောပြောချင်တယ်လို့ပြော။အဲ့ပြောနေတာကမေတ္တာတွေစေတနာတွေကိုပြနေတာမှမဟုတ်တာ။ကိုယ့်ရဲ့မေတ္တာကိုယ့်ရဲ့စေတနာတကယ်ပါတယ်ဆိုလို့ရှိရင်သူတို့ကိုအဆင်ပြေအောင်လုပ်ပေးလိုက်တာနဲ့တင်သူတို့နားလိုက်ပါတယ်။နားလည်ပေမဲ့ပြန်ပြီးတော့ညှော်နှင်းချက်မထားပါနဲ့။ညောင်းလင်းချက်မထားပါနဲ့ဆိုတာလောကမှာຢာကန်တုံးများများဟာຢာပြီးသွားရင်ပြန်လှည့်မကြည့်ပါဘူးအဲ့တော့ຢာပြီးသွားရင်ပြန်လှည့်မကြည့်တဲ့အရာကလူကများတဲ့အတွက်ကြောင့်မလို့ပေးပြီးရင်သူငါ့ကိုဘာများပြန်လှုပ်ပေးမလဲဘာများပြန်ပေးမလဲလို့ညောင်းလင်းတယ်ဆိုလို့ရှိရင်တော့ကိုယ့်ကိုယ်ကိုနှိမ့်ဆက်နေတဲ့လူတစ်ယောက်သာဖြစ်သွားပါလိမ့်မယ်အဲ့တော့ပေးတဲ့အခါမှာညောင်းလင်းချက်မထားဘဲနဲ့ပေးပါလွတ်လွတ်ပေးပါမြတ်စွာဘုရားဟောတော်မုတ်တာစာကြီးဆိုတဲ့လွတ်လွတ်စွန့်ကျက်တဲ့စွန့်ကျဲမှုမျိုးနဲ့ပေးတတ်ပါစေ။အနောင်အဖွဲမပါတော့ပေးနည်းနဲ့ပေးတတ်ပါစေ။ဟုတ်ပြီပေးတတ်သွားပြီဆိုရင်ယူရောယူတတ်သလား။ယူတဲ့နေရာမှာလည်းပဲကိုယူတာနဲ့ထိုက်တန်တော့ကိုယ့်ရဲ့ပေးဆက်မှုရှိသလားဆိုတာပြန်ကြည့်ပါ။လောကကြီးတဲ့ကနေယူချင်တာတွေတအားယူထားတဲ့အခါမှာမထိုက်မတန်လေးကိုယူထားရင်ပြန်ပြီးတော့ပေးဆက်တတ်တယ်။အဲ့တော့ထိုက်တန်တာကိုပဲယူပါ။ကိုယ်ကမေတ္တာပေးထားမှမေတ္တာကိုတောင့်တပါကိုယ်ကစေတနာတွေပေးထားမှလည်းပဲစေတနာအမှန်ပေးထားမှလည်းပဲစေတနာဆိုတာကိုပြန်ပြီးတော့တောင့်တပါကိုယ့်ဘက်ကတော့မေတ္တာလေးစေတနာလေးပေးဆက်ဖို့တောင်မှစိတ်ကူးမရှိဘူးကိုယ့်ဘက်ကတော့နည်းနည်းလေးအနစ်နာခံဖို့တောင်စိတ်ကူးမရှိပဲနဲ့တော့ပဝန်းကျင်စီကနေပြီးတော့အခုအညီတွေလိုချင်တယ်ဆိုတာမျိုးကတော့မရပါဘယ်တော့မှလည်းရမှာမဟုတ်ပါဘူးလောကမှာလည်းရှိတယ်လေသူဘက်ကပေးရမယ်ဆိုလို့ရှိရင်တွန့်ပြင်မယ်သူများမပေးတဲ့အခါလူတွေကလည်းဟိုဆိုတော့မကောင်းဘူးလူတွေကငါ့အပေါ်မှာမကောင်းဘူးစသည်ဖြင့်လူတွေကငါ့အပေါ်မှာမကောင်းတော့ငါရောလူတွေအပေါ်မှာကောင်းသလားလို့ပြန်ပြီးတော့ကိုကိုကိုပြန်မေးကိုကောင်းမှသူကောင်းမှပေါ့ကိုလည်းကိုညီဘူးမှသူလည်းကိုညီမှပေါ့အဲ့လိုမျိုးဆိုတဲ့အခါကျတော့ယူချင်ရင်အရင်ပေးတတ်အောင်စူးစမ်းထားပေးတတ်တဲ့သူတွေပြန်ရတတ်ပါတယ်မရဘူးဆိုတာကကိုကအစကတည်းကကလူမိုက်ကိုပေါင်ပြီးတော့လူမိုက်တွေကိုဖေးမနေတဲ့အတွက်ကြောင့်မရတာပါအဲ့တော့စပေါင်ကတည်းကလည်းဖရာတရားအတိုင်းပေါင်တဲ့တူကိုလည်းပေါင်အောင်ပေါ့ခွာတဲ့တူကိုလည်းခွာအောင်ပေါ့ဒုက္ခပေးမဲ့သူတွေကိုကြည်ပဲသိရတာနဲ့လိုက်ပေးနေတဲ့အခါကျတော့ဘာပြန်ရမလဲဘာမှမရဘူးပေါ့အဲ့တော့ကိုကယူခြင်းနေတယ်ကိုယူခြင်းနေဆိုတဲ့နေရာမှာဖရာဟောတဲ့တရားအရာတော့မတန်တာတွေမယူခိုင်းဘူးသူများစီကနေမပေးဘဲနဲ့မယူခိုင်းဘူးမြတ်စွာဘုရားကအဲ့တော့ယူခြင်းတယ်ဆိုလို့ရှိရင်သူစီကကိုယူလိုက်တဲ့အရာနဲ့ထိုက်တန်တော့ကိုရပေးဆက်မှုရှိပါစေဒီနေ့အလူခံပုဂ္ဂိုလ်တွေဆိုရင်သူကပေးလိုက်တယ်ဆိုကိုဘက်ကသူတို့ပေးတာနဲ့ထိုက်တန်တော့ကိုချင်းသီလသူတို့ပေးတာနဲ့ထိုက်တန်တဲ့အမာတိသူတို့ပေးတာနဲ့ထိုက်တန်တဲ့ပညာရှိပါစေအဲ့ဒီလိုရှိပြီးတော့မှထိုက်တန်စွာရှိနေတဲ့အတွက်ကြောင့်မလို့သူများပေးတာကိုယူလိုက်တဲ့အခါမှာထိုက်တန်သောယူခြင်းဖြစ်သွားတယ်အပြစ်မရှိသောယူခြင်းဖြစ်သွားတယ်ကိုသည်
ယူထိုက်တဲ့ပုံကမျိုးဖြစ်နေတယ်ဒါကြောင့်ယူတတ်ပါစေယူတတ်တဲ့အခါမှာအကျွေးတင်တတ်တယ်အကျွေးမတင်အောင်ယူတတ်ပါစေလောကီအကျွေးတန်တရာအကျွေးမတင်အောင်ယူတတ်ပါစေလို့ပြောချင်ပါတယ်ဒါကြောင့်ကဘာသူကဘာသားအပေါင်းအပြစ်ကင်းသောပေးခြင်းအပြစ်ကင်းသောယူခြင်းတွေနဲ့ပေးတတ်ကြပါစေယူတတ်ကြပါစေလို့ဆုတောင်းပေးပါတယ်ကျမ်းမာချမ်းသာကြပါစေ